Nada ya.근데 단어가 바로 그래서 풍력에 야별을 세하러 피한다는 것을 버들지 연에 아니나지 열이야 담은 야밤이야 땅을 그리 하나 어때야 불러 회사에 그 오랜 사이 이렇게 야별을 샤마니 덕인 그를 믿어주냐 파워 ตําหนิตํานาอาโลตํามาจาวะดิณรงสิงห์วันอิจันจาวะดิกองเนี่ยเดือนชานาญาปิวาจาวะดิสุมะกองตํามาเลยอะแล้วดีสาเป็นตํานาปิสุชินปิรุเสียรพยาธิเนี่ยลูกท่านเนี่ยสาเป็นซองมองยาซวาเลยอ่ะนี่ก็สาเป็นซองก็ซองได้ไปแล้วเสียรุเนี่ย မြတ်ပြည်ထဲမှာတော့မကပဲပြပမှာတော့ဘုရားဘာသာသာသနာညောင်းဝါးထုံးနေစေဖို့အတွက်ကျိုးဝါဆောင်နေတယ်ပါဠိဘုက္ကုကြီးဖြစ်တဲ့အရင်မြတ်ပြည်အနေနဲ့အရရဝိရံခံပြီးတဲ့တောင်းပေါ်ညီရမှာကြံဒီကားကမှာအဲ့ဒီဒေသတွေကဒုက္ခချက်ရသာသနာညောင်းနေစေရုံအခုလိုဆက်လုပ်ပေးရတဲ့အရင် ရရှိအမြင်မကြည့်နေနဲ့ရရှိယောဂါတွေလူပုဂ္ဂိုလ်ရဟန်းပုဂ္ဂိုလ်တွေကိုရရှိခွဲစိတ်ပြင်းချင်းပြင်းပြပါကဆရာကြီးတွေကိုဖိတ်ခေါ်ပြောမှာခွဲစိတ်ကုသပေးရတယ်များစွာရှိတယ်။ဒါကြောင့်လောကီလောကုတ္တရာကြီးတွေမှာဆရာကြီးရဲ့ဂုဏ်ကျေးဇူးဟာအလွန်ကြီးမားလာပါတယ်။သခိုင်းတော်မျိုးဆောက်ရေးရရှိအောင်ဆောင်ရွက်ပြရမှာ ဆရာကြီးရဲ့အခက်အခဲဆရာကြီးရဲ့စိတ်ပူပန်မှုတွေကိုကျွန်တော်တို့ပြည်ပြည်မြောက်ခံစားပြီးဒီကနေလည်းဝေကြီးအလူငယ်တွေလည်းအခုလိုမိသားစုလိုက်စုပေါင်းပူတန်းနဲ့ရောက်ခဲ့တဲ့အတွက်ကြောင့်ဒီယေရှုဆက်ပါနဲ့ပြည့်စုံရောက်ကြမှာလို့လည်းဝမ်းသာတည်ရွေ့ရှိနေပါတယ်။ဒါကြောင့်မို့ဆရာကြီးကျမ်းပါပါစေ။ဆရာကြီးတတော်ရာကြောင့်ရှိပါစေ။ လောကုတ်ပြာကျိုးလောကီကျိုးတွေကိုလည်းစားရတဲ့ကိုပြီးဆောင်ရွက်ပေးနိုင်ပါစေလို့ဆုမကောင်းတောင်းပါတယ်။အဲ့ဒါဆရာတော်ကြီးရဲ့ဒီစာသင်ကြောင်းမှတ်တမ်းနေမှာဒီဘက်ကကျွန်တော်စာသင်ကြောင်းပေါ်ဆောင်လဲဆရာမကြီးကဒေါက်တာရှင်နဲ့ခင်မို့ဘုရားတန်တယ်လို့သူကလည်းပြောပြရပါတယ်။အဲ့တော့ဘုရားတန်ကကျွန်တော်တို့အလုံးလေးပါးကိုယူရတဲ့ စက်ကောင်းဆောင်ပြုလုပ်ဖြစ်ပါတယ်။ကျွန်တော်တို့ရဲ့ဆရာသမားတွေ့ဦးလည်းဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ရဲ့ညီမတွေမို့ပြေတာတခြင်းကဤရင်ကောင်းမှုတွေကံကိုခါစီပြီးတော့ခံရကြရတဲ့ဒေသဖြစ်ပါတယ်။အဲ့တော့ဒီကံကြီးကမြို့နယ်နဲ့ဆက်ဆံနေကြတယ်။ရေကြီးအကုန်ကြောင်းကုန်ပြုံပြုံမြို့နယ်တွေချင်းမိုးခင်ဘလူမျိုးညောင်းကမြို့နယ်တွေချင်းခြေရောအများကြီးဟာပေါင်းရံလူတွေရဲ့ဓာတ်
순종해야되는시대야이게얼마나눈경우때문에이아끼들까냐서역대자로어색자들이땀으로색장을역할에가마서이지와와이야지와눈경우는니가서하래보아늦게땀으로가이래랑땀자니가래대사로있지마아래디팀이냐저로로에비슷한니가시자래아까탑세고하나세조리강농만유자로만피마아래비로지민치민했지만도적판정하다이웃편에이야기다이웃역시가이이루쌍하고방사대세세네니비와마하비와리로만타조아동차세세네지몽대대도정이니와중국이가롱화아치용맨이치양을라대그려롱종우이니기장우바야와뼈미크티포인지금이저노루에따르미유
ကျွန်တော်တို့ရဲ့ကနာမြင်ရပြီးပြည်သူတွေခံစားနေကြတာဖြစ်ပါတယ်။အဲကျွန်တော်သတိပါဒီမြို့ကကျွန်တော်သားတွေဖြစ်ပါတယ်။ဒီတောင်းတဲ့အန္တရာယ်ကိုကိုယ်တိုင်ကျုံတွေ့ခံစားကြရတယ်ဖြစ်တဲ့ကြောင့်ဒါဘုသူကိုလည်းကျွန်တော်သိစုသိကြအောင်သင်္ကတ်ကျုံးမှာပြောတတ်လိုက်ပါမယ်။အခုကမှဘုသူကတော့အဲ့ဒီလိုကြည့်ရင်ပြီးတော့ဆန္ဒကဒီဆရာရဲ့ဖြစ်ရှိဖြစ်ဆက်မှုတွေကြောင့်မတော်စမ်းကြည့်ပြီးအရာပေါ်မှာပဲမရဘူးလို့ကျွန်တော်သိရပါတယ်။ဟောဘုရားကကျေးဇူးတွေကြောင့်ကျွန်တော်မြေဝတ်ကျောင်းမှာမြေဝတ်ကျောင်းမှာလည်းအခုလိုလုံလုံချုံချုံအေးချမ်းချမ်းနဲ့နေရတာဖြစ်ပါဘူး။ပါးစီရေးဆက်မမေ့အောင်ကျွန်တော်ဆက်လက်ပြီးပြောကြားပါပြီးလို့ပြောပြသွားပြီးလို့လိုအပ်ပါတယ်။နောက်ကျတော့ကျွန်တော်အစိုးရကောင်းရင်းစင်ကာလမှာပဲဒီဝတ်ထူးကြည့်ရမှာရည်ရွယ်တဲ့ကြောင်ဖော်မူလေတော့ဒီနောက်ဆက်ဖို့အလုံးနဲ့အခက်အခဲပြုတ်ပြည်ရကြောင်းစာရင်းကြီးအခုကြီးကောင်းလာပါတယ်။ဘာအရာဒီတိုင်းဆိုတော့အားလုံးပြည်ရတဲ့အချိန်မှာဘိုးရပြီးရောက်ပိုင်းရောက်ပိုင်းမှာဒီလိုပဲကျွန်တော်တို့ကံကြီးကောင်းညွှန်တယ်မခောက်ဘူး။တောင်းတုံးလို့ဒီပါပေါင်းလို့ပြည်ညွှန်တယ်ရာရည်ရွယ်ရှိပါတယ်။ဘိုးနှမ်းနှမ်းရောင်းနေနှမ်းနှမ်းလို့ပြီးလေဦးနှစ်သိန်းသုံးနေလောက်ပြန်ပြီးတော့ဆက်ရပါတယ်။အကျွန်တော်အနေနဲ့ဒါတွေကိုပြီးလို့ကိုယ်ရင်းဆောင်ရတယ်အော်ကျွန်တော်ကောင်းလို့လည်းဆိုရင်ဒီနေ့မှာ80ကျော်တော့အဟောင်းအဖြစ်ကိုပြန်ပြီးတော့ကျွန်တော်ကြည့်ပြရဒီလိုကြည့်ပြရတဲ့အတွက်ကြောင့်ကောင်းလို့လည်းမတွေဆိုအခက်ရောဒီနေ့ပတ်တာတော့ကိုကြည့်ရတယ်အော်ဒီဝတ်ကြည့်ရတာကိုဒီကောင်းလို့လည်းဆယ်ယောက်ဖွဲ့လို့ဒီတိုင်းရဲ့အစီအစဉ်နဲ့ဆက်ချင်းကျွန်တော်ရှင်းပြီးဒီကောင်းလို့ကြည့်ခိုင်းရတာအခုတော့အတော်သေးဒီနေ့ကလည်းသက်သာပေါ်ရပြီးတော့နောက်ပြီးတော့ဖြစ်ပါမယ်။နောက်ဆက်ကြိုးနေတော့အထူးသဖြင့်ဒီမှာတော်မှုကောင်းတာတွေလည်းများပါမယ်။ပရိညာရေးဟာတိုင်းပြည်အတွက်အလုံးအပြည့်ပါပါမယ်။ပြည်သာတတ်များပြီးတိုင်းပြည်ခွင့်ပြုတိုးတက်ရမှာကပြည်ရင်ဦးကျမ်းလို့ဖြစ်ပါမယ်။တိုင်းပြည်ရဲ့လူအချက်တွေကိုပြန်ဆောက်ပြေးဖို့အတွက်စီရောရေးပညာချင်းတွေဆရာတွေကျောင်းဆရာတွေပြည်ရင်များတွေဆောင်ရက်တက်ပြီးရရှိနေများစွာလောပါတယ်ပြီးတော့တိုင်းပြည်ပြည်ထောင်စုကြောင့်ပြောင်းလဲဆုံးမဖို့အတွက်အမှန်အမှန်ကောင်းဆုံးအကျိုးအပြည့်တွေကိုခွဲခြားပြီးတော့သိနိုင်တဲ့အဖြစ်ပညာရှင်တွေပို့ရလိုအပ်ပါတယ်ဆောင်ရက်တိုင်းပြည်မှာမျိုးအဖြစ်ပညာရှင်အသက်ပညာရှင်တွေနည်းနေတဲ့အတွက်ကြောင့်တိုင်းပြည်ကမဖြစ်ပြုံးမတိုးတဲ့ပြင်မတည်မငြိမ်မအေးမချမ်းဘာလို့မချုံနဲ့နေနေကြတာဖြစ်ပါတယ်အဲကြောင့်ပြောကြတာတော့မိဘဝင်ကကိုသားမျိုးဖြစ်တယ်ဆိုလို့ရှိရင်တော့ပြည်ညာပြည်ပြရမှာဖြစ်ပါတယ်။ကျောင်းသားပြရမှာဖြစ်ပါတယ်။အဲ့တော့ကျောင်းသားပြည်ညာပြင်အကျောင်းနဲ့ဘုရားပြည်ညာအောင်ဆရာတွေကလည်းပြန်ကြားပေးမှာဖြစ်ပါတယ်။အကျောင်းနဲ့ဘုရားနဲ့လို့ရှိရင်သူတော်ရဲ့အလိမ်ညာကိုခံရတတ်ပါတယ်။အကျောင်းနဲ့ဘုရားညာမှာအကောင်းဆုံးကျောင်းအကျိုးအမှန်အမှန်ခေါ်ရပြီးဒီရဲ့ပညာဆိုတာဖြစ်ပေါ်လာမှာဖြစ်ပါတယ်။အဲ့တော့မြတ်စွာဘုရားဖွင့်ပြခဲ့တဲ့သရာသီလတုဒ္ဓဘာဝပြင်နာဆိုတာဒီသူတော်ကောင်းဥစ္စာတွေကိုကျွန်တော်တို့လိုက်နာလေ့ကျင့်ဆောင်ရွက်မှာပါလူ့ဘဝမှာဆောင်တော်ခြင်းနဲ့ကောင်းကင်ဆန္ဒခြင်းနဲ့ဆိုလို့ရှိရင်ဒီတရားတွေကိုလိုက်နာဆောင်ရွက်ပါမှာဒါတွေကိုကျွန်တော်တို့ရရှိမှာဖြစ်ပါတယ်။ဒါကြောင့်အပြားနေဘုဒ္ဓကိုရအောင်သင်ကြားပေးနေတဲ့ဆရာဆံတော်တွေလည်းဤသို့မတမပြန်လာပါလေအလုံးမဲ့အလေးထားမှဖြစ်ပါလေအခုလိုကြောင်းကြောင်းနဲ့မဆန့်လို့ကြောင်းမဥယျာဉ်နဲ့မဆန့်လို့ကြောင်းဆောင်တဲ့ကြောင်းဆောက်လို့ပြရတဲ့ဒီလိုဆရာတော်ကြီးတို့လည်းကျွန်တော်တို့ရင်းနဲ့အထူးပဲကျေးဇူးတင်ရှိပါကြောင်းရှ िख ုဥတိုက်ပြီးပြောထားရင်လည်းဒီလိုဆောက်ပါပါပြ
အဲ့ဒီမင်္ဂလာပေါင်းတဲ့ပြည်သူတွေအများနဲ့လည်းခင်ချင်ပါဦးခင်ဗျာ။ဒါဒီနေ့ခန္ဓာကြီးမှာဒီလိုချာတော့ဖျားကြီးကိုယ်တိုင်ကြောက်ရောက်ပြီးတော့မှရှိနေတယ်။ဒါကြည့်လည်းပဲပသိဒီကကန်ကြီးတောင်းဒီကတခြားဒီကဒီလိုကသမာဓိပညာနဲ့ပြည့်စုံတဲ့ကျွန်တော်များလည်းပဲကြောက်ချင်းနေတဲ့အတွက်ကျွန်တော်တို့တကယ်တရားကတော်များနေတဲ့သဘေးများကိုအခုလိုတူတူဝဲဖြူရောက်ဝင်ရတဲ့အတွက်ပင်ပန်းကျေနပ်ပြီးဒီပေါ်မြောက်ကြောင်းဖြားပြီးတော့ရှိခိုးအတိုင်းရှောက်ထားအပ်ပါတယ်ခင်ဗျာဒီနေ့အခမ်းအနားဟာဤလူကျတော်ဖျားကြီးသူကနေတောင်းတော်ဖြစ်ကိုယ်ဝဲအခမ်းအနားပဲဖြစ်ပါတယ်ဒီခမ်းအနားနဲ့ပတ်သက်ပြီးတော့ဒီကြီးကကျွန်တော်ဘူးကြီးတို့ပွားတော်ရတဲ့ဆက်ဆက်ဥပဒေပြီးတော့ကြာခဏရောက်တဲ့ပြီးတော့ပြီးတော့ဖြစ်တဲ့အတွက်ဒီမှာတော့ကျွန်တော်ပြည်ကြီးကတိတ်ထောင်လာတဲ့ကံနဲ့သောင်းကြီးထူထမ်းပြီးရယ်ပြီးရယ်ကျွန်တော်ပြည်ကြီးကိုလည်းတွေ့ရပြီးတော့ရှိနေတယ်အဲနောက်မြန်မာသမားကြီးငွေဥပဒေနဲ့ကြောက်ချင်းနေတယ်ဆိုတာပြီးရတယ်ကျွန်တော်တို့ပြည်ကြားတဲ့ခါမှာလည်းကျွန်တော်လည်းကျွန်တော်ကြည်လေဘုံမျိုးရင်ဒီလည်းဒီဒေတာကျွန်တော်ဝင်ကြည့်ဖို့အတွက်ဆက်ဆက်တဲ့ဒေတာကြီးပါဖြစ်တဲ့အတွက်တယောက်နဲ့ဆိုပြီးတော့မှဒီနေ့ကျွန်တော်တို့တယောက်ပြီးကြည့်ဖြစ်ပါတယ်ကျွန်တော်တယောက်ပြန်ရတဲ့အတွက်လည်းနောက်ကျွန်တော်ကြည်လို့ကုမီကရရှိတဲ့အတွက်ကြောင့်မလို့ Implant ကျင်းနဲ့ PD1 ဝန်ရကြောင်းကြားလို့ပါတယ်ကျွန်တော်ပြည်ကျွန်တော်ပြည်ဟာသောဆောင်ပြည့်သူကန်းနေပြီကိုယ်တိုင်တရားချင်းနေပြီတဲ့အတွက်ကျွန်တော်တို့အနေနဲ့ကျွန်တော်ပြန်ကြည့်လို့ခုပြင်ခုမြောက်နေရတယ်။ကျွန်တော်ပြန်ကြည့်ရဲ့တရားဒီလောင်ရောက်တယ်။ဒါကျမ်းစာတွင်ရတဲ့အတွက်အင်တမကျွန်တော်ပြန်ကြည့်နေတဲ့သူပြင်သူပြင်အဲသူပြင်သူပါလေ။နောက်ကားပြင်လည်းအင်တမစိတ်ထဲမှာတည်နေသူကြီးဝမ်းသာကြောင်းလည်းရှောက်ထားပါလေ။ဒီဝတ္ထုတိသာပြီးတော့ဒီတောင်းဆောင်နဲ့ပတ်သက်လို့တောင်းဆောင်တောင်းနဲ့ပတ်သက်ပြီးတော့အကြီးအကျယ်ပြန်ကြည့်ရတယ်နော်ဒီကိကျွန်တော်ဦးကြီးဘုရားတောင်းဆောင်နေတာဒီတောင်းအတန်းကြောင်းအချင်းပဲရှိပါတယ်သို့တော်လည်းဒီဒီသားအကလေးကြီးဟာလေရန်ပြီးတော့ခံတာဒီဟာပြေးချဖို့အတွက်အများကြီးခက်ခဲရှိတယ်လေရန်လည်းပြီးသွားကြတယ်ဆိုတော့ဒါဒုက္ခကြီးရဲ့ဆက်ဆက်ပြီးမှုနဲ့ကျွန်တော်တို့ဒီမှာလည်းတော့လည်းရောက်ပါဘူးသို့တော်လည်းဒီဘတ်တူကြီးရောက်တော့တော့ခင်ကျွေးရဲ့ဆက်ဆံမှုနဲ့တော့ခင်ကျွေးရတဲ့ဘုဒ္ဓတန်ကြီးရဲ့ဇနီးဖြစ်တဲ့အတွက်ဒါဘုဒ္ဓတန်ကြီးတောင်းဝန်ရှင်ဒီလိုဟာလေးနဲ့ဆက်ဆံပြီးတော့မှကျွန်တော်တို့ဒီရောမကြာခဏရောက်ပါတယ်ရောက်တဲ့ဆက်လက်ဒီတော့ခုဒီရောရဲ့ခုကြီးပြီးစားလေးလမ်းသူသောသောသမလာကြီးရဲ့လမ်းညွှန်မှာကြားမှုနဲ့မြန်မာပြည်ကသူမျိုးတွေပေါ့ပြီးပြီးစားဘူးဒီဟာလေးကျွန်တော်တို့ဥကြီးတက်မှတ်ပြီးတော့မှအဆောင်ပြေးခဲ့ပါတယ်အဲကျောင်းဝင်လည်းပဲအတော်ဆုံးခက်တောင်းပြဖို့ဆိုတာတွဲကြောင်းအောင်စားပါတယ်အဲတွဲကြောင်းလည်းပဲတော်တော်ခက်ရဲ့ခြေနဲ့တွဲကြောင်းဖြစ်အောင်ပေါ့နော်နိုင်ငံတော်ကတရားဝင်ခုမပြုတော်လည်းပဲကျွန်တော်ပြည်သူတိုင်းအစိုးရကတောင်းခံပြီးတော့အဲတွဲကြောင်းတော့ပုံဒီပေါ်နဲ့ဖွင့်ထားလိုက်ဖွင့်ထားပြီးတော့ကြာကြာမှလည်းပဲပုံနဲ့ပုံနဲ့ထားလိုက်ဒါကျွန်တော်တို့တောင်းယူတယ်ဆိုပြီးတော့မှတွဲကြောင်းကြီးကစားရတယ်တိုင်းဆိုင်ဆိုတာတောင်းယူပြီးတော့မှအဆောင်ပြေးကြတာဖြစ်ပါတယ်။တွဲကြောင်းမှတော့တစ်ချိန်ခွဲကြောင်းခွဲကြောင်းတွေဥဒါအချိန်ကြောင်းအချိန်ကြီးဖြစ်ပါတော့။ဒါဆိုတော့သမားကြီးနေဦးတဲ့ချိန်တော့တော့လို့ပါပဲ။အဲ့ဒီတစ်ခုဒီသားတစ်ခုဒီသားတို့တစ်ခုဆိုတာကပညာတတ်ပြီးတဲ့ကွန်ပျူတာတွေကိုဆောက်ရတာဖြစ်ပါတယ်။ဒါကြောင့်တိုင်းကြီးအတွက်ဒီသားအတွက်ပညာတတ်ပြီးပေါ်ပြမှုပေါ်မှုလိုပါတယ်။တရားလည်းပဲအခုလိုမူလနာတွေနဲ့တရားကြောင်းတွေပဲခြေခံပြီးတော့ကပ်ပြီးပညာကိုဆက်ကြရဖြစ်ပါတယ်။အဲတော့ဒီသားတို့မှာဒီလိုပညာရည်ချင်းမှုဆိုတာဟာကြောင်းစပီးထားရုံနဲ့ခွင့်ပြုထားရုံနဲ့မပြီးတော့ပါဘူး။
ဒီကောင်းမသိတဲ့ဆရာသမားကြီးရဲ့ဆရာသမားကြီးပြည့်စုံမှုသူ့ရဲ့စွမ်းရည်ဒါတွေလည်းမကြည့်ပါဘူးလိုအပ်တဲ့အဆောင်ဆိုတော့လည်းပြည့်ပြည့်စုံစုံကြည့်လို့တော့ပါတယ်အဆောင်ကပြည့်လို့ဆိုဘလုံးကျိုးနဲ့သင်ရကြားရတယ်လည်းအင်းကြီးကြီးမှာကြည့်ခဲ့ကြည့်အောင်လို့ကြည့်ပါဘူးဒါကြောင့်မလို့ဒီမှာအဆောင်ကြီးပြည့်စုံမှုတွေကျွန်တော်တို့ကြည့်တော့လည်းပဲအနေနဲ့ကြိုးစားခဲ့ပါတယ်အခုချိန်ကကြတော့ကျောင်းသားအတော်များနေပြီဖြစ်ပါတယ်နောက်ကျောင်းရဲ့အောင်ကျေးရလို့ဘုရားတရှိမှုတာဒီလည်းအတော်ကောင်းနေပြီဆိုတာသိရပါတယ်ဒါလိုချိန်ခါလေးမှာကျွန်တော်ဖခင်ကြီးကအခုလိုတောင်းတပူဇော်ပြုလိုက်တဲ့အကြောင်းမူလို့ကလေးရဲ့ပညာရေးတို့အများကြီးကိုပဲအထောက်အပံ့ဖြစ်တော်မယ်လို့ဒီလိုသောက်ပါတယ်ဒါကြောင့်မလို့ဒီလိုတောင်းတပူဇော်ပြုလိုက်တဲ့အပေါ်မှာဒီကမှရှိတဲ့ဒီလူများမိဘများတောင်းချင်တဲ့မများကကျွန်တော်ယူကျေးဇူးဆက်တဲ့ရင်နဲ့ဒီဆောင်လေးလေးရေရှိကြအောင်ပြည်လည်းပဲခရီးနေရဒီကိတာလေးပညာတတ်ပြီးပေါ်ထွက်အောင်ကြိုးစားပြီးတော့မှကျွန်တော်ယူကျေးဇူးဆက်တဲ့ရင်နဲ့ပြန်ရောက်ပြီးတော့အားလုံးကျွန်တော်ဒီမှာဆက်ကြုံပြီးကြိုးစားပြုပါတယ်။နောက်ပြီးဝယ်မှာပဲကျွန်တော်တို့မိသားစုတွေနဲ့ကျွန်တော်ရဲ့ဖြာကြီးရဲ့တခိုင်တောင်မျိုးပြည်သူကြီးဒီမှာ50ပေါင်ခွင့်ရတာလည်းပြူတောင်းရတာလည်းလွန်ချစ်ချက်မှာကြီးနာပြီးဖြစ်ပါလေ။ကျွန်တော်ရဲ့ကြီးအမရတော်ကမှာရဟောတဲ့ခါတော့ဒီဒီရေနဲ့ပတ်သက်ပြီးတော့ဒုက္ခနေရဲဆိုတာလေးကျွန်တော်အဲ့ဒီကျွန်တော်ကြီးရဲ့ရာဝဲမှာပြည်လျောက်ရမလို့တခိုင်တောင်မျိုးပြည်သူကြီးဒီမှာတော့တုံးမိသားစုလည်းအတိုင်းအတာနဲ့ပေါင်းမယ်ဆိုတာအဲကျွန်တော်ပြည်ရဲ့တရားလေးကိုလာပြီးတော့မှကျွန်တော်တို့ညီသားတို့ကသူပြတ်ပြီးပုံနိုင်ကြောင်းဒီနေ့50ကျွန်တော်တို့နေနဲ့လူမရပါရဲ့ပြီးကြလည်းပဲဒီစီးကဲမှာအလုံးကိုဒီနေ့ပြီးပြီးဖြစ်ပါလေ5ပြီးရတော့ကြောင်းလို့ဆိုတာဖြစ်ပါတယ်5ပြီးရတော့ဒီကြောင်းကိုကျွန်တော်တို့ညီသားတို့နေနဲ့ဒီကဒီကဖြစ်ပါလေကျွန်တော်တို့ဒီနေ့ခန္ဓာကိုပြောရမှာကြတဲ့ပုဂ္ဂိုလ်များအားလုံးပေါ့နော်ကျွန်တော်ပြန်ရည်ရည်ဒီဒီအရကျွန်တော်မှမမေ့ပါနဲ့ကျွန်တော်ပြန်ရည်ရသူ့ရုံမျိုးကောင်းကိုယ်လည်းကြောက်ရောက်ပြီးတော့မှချိမိနေဆိုတာတော်တော်ကိုထူးခြားတဲ့ဟိုလုံထူးခြားပါတယ်ဒီလမ်းကြီးကြီးကိုလည်းပေါင်းပါတယ်အဲဒါကြောင့်ဒီကဘုဒ္ဓဒီကဒီနေ့ကဒီချိမိခါကဘုထပ်ပါချင်းလို့ကျွန်တော်ကချိမိပေါင်းပေါင်းပါတယ်ကျွန်တော်ပြန်ရည်လည်းပဲသက်တော်ကြပြောချင်ပြီးတော့မှဘာသာတော်များရဲ့အကျိုးအခုလိုဒီလူမှုကိစ္စတွေမှာလည်းဆားရတဲ့လူဆောင်းရမယ်ပါချေကြောင်းသူ့မကောင်းတော့ရင်ကြားရည်တွေတော့တတ်ကြဘူးဒီလိုချောပါလေခင်ဗျာ။အစီအစဉ်ရတရားဝင်ကြည်ညာပြီးပညာရေးမှုယုံနှုတ်ကြားရေးမှုဥစ္စာနှင့်ဟာသာသနာ့ဆိုင်ရာဆောက်တော်လာမယ်ကျေးဇူးတင်ပါဘုရားဆောက်တာပြီးပါလေတန်ကြားပါလို့ဒီကပေါင်းနေပြီးတော့ကြပါစေလို့ဥစွာသုတောင်းပြတာဘုရားရှင်ဒီတော့ယုတိဥခိုက်ကာရဝတိရပါလေဗျာဆရာတော်ဒီလိုဆရာတော်ဘုရားကြီးရဲ့ကျေးဇူးတော်အနန္တနဲ့ဒီတန်ခါတော်ရှင်ပြန်ရောက်တော့တွင်ဘုရင်ဥဇော်ပေးရကြောင်းတွင်ညာစွာဝမ်းမြောက်ဤဆက်အယံဒီပါကြောင့်ဥစ္စာဆက်ဆက်ကြည့်ရပါလေဗျာ။ယာတိတော်တို့ဉာဏ်ဤခါကကိုစားတရားတိုင်းဒီသာကြည့်ရဲ့ဉာဏ်ဤမြင့်မြတ်ရဲ့ကိုစားတောင်းလာညာဆရာသမားရဲ့ကိုစားဆရာတော်ဘုရားကြီးဟာဂျေဇုဥပက္ခရအထူးတင်ရှိပါကြောင်းလေဆက်ဆက်ကြည့်ရပါလေဗျာ။ယာတိတော်ဒီနဲ့ဉာဏ်ဤခါကမှာတောင်းလာတောင်းပြညာမြေယာသူကြောင့်ရတို့ကဝိသနာအနေနဲ့တောင်းတောင်းများကိုလည်းပဲမြစ်စင်ဆောက်လုပ်ပေးခဲ့ရှိပါလေ။ဒီလိုဆောက်လုပ်ပေးခဲ့တဲ့နေရာမှာတရားတိုင်းဒေသကြီးမှာတောင်းပေါင်း9000ဒီတဲ့နဲ့ဒီကြောင်ရှိပါလေ။မြစ်စင်ဝိတော်တို့ဌာနအနေနဲ့ဆောက်လုပ်ပေးတဲ့တောင်းပြည့်ပဲဟာ
ဒီကနေ့ဒီညရဲ့ကိုစားယခုရုပ်ဆောင်မဲ့ကြံရင်းနဲ့ဘာရောအပြည့်အစုံကျေးလည်မြမနွမ်းမကြတော့မိဘယင်တွေပန်းကလေးတို့
ဒီသံဃာညာသာတင်နိုင်ရေမြောင်မြင်တွေးရေပြမဆွမ်းဆောင်သာတင်ဆောင်ဖြင့်ဥနဲ့အောင်မွဲစင်ရင်ရဲပြီးညင်တဲ့ပီတိဂုဏ်စီကြည့်လိုက်ရဝန္တာပြောပါ၏ကျေးဇူးတော်ညနာပေါ်ပြမကုန်ဘုံအင်းကြီးမှပြူရှာတော်ပြား၏ဒီမှာမြစ်တာစေတနာဖြင့်ညညာဒါနသရာအလှကိုသာပမကုန်ဤတိဟုန်ဖြင့်ကြောင်လုံးတော်ဖျားဥမျက်ပွားမှာဒေသာယုတ်ကျူးနတ်တလူဖြင့်ရှိခိုးပါ၏အရှင်ဗျာရေလူရောသွန်တာအလူရောသကုဒါနအလူရောပညာဒါနအလူရောပေါ်ပြမကုန်ဘုံအင်းကျူးကြာဆရာတော်ဖျားအတွက်တက်တော်ရှိကြညမာစွာဖြင့်ပါပနာအကျိုးဆောင်လာပြီနိုင်ငံအကျိုးအောင်လာပြီဤတခုဆောင်လာပါမှာချမ်းမြတ်သာရရှိပါစေ။အာမင်။သာဓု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 ဆရာကြီးကြောင်းကြောင်းတဲ့ကုသိုလ်ရှင်ဒီလိုဆရာတော်ဘုရားကြီးဟာကျေးဇူးတင်ဂုဏ်ပြုမှတ်တမ်းတော်ဆက်ကပ်ပြီးဒီလိုဆရာတော်ဘုရားကြီးမှာပင်ဟိတ္တနာတို့ပြီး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 ဒီကြောင့်ဒီစီစဉ်ကိုဆက်လက်ဆောင်ရွက်သွားမှာဖြစ်ပါတယ်ဗျာ။ဒီကပြည်ဘုရားတို့ဘုရားကြီးမှာပညာရေးဌာနတို့ကျောင်းဆောင်ပေးတဲ့ပတ်သက်တဲ့ DPP2 ဒီကြောင့်ဒီအဒီကမှာဖြစ်ပါတယ်ဒီစီစဉ်မှာတော့ဆရာဦးစံကြည်နဲ့မှာကူညီပေးပါရပါကြပါလေ ဒီလိုတောင်းတာပေးနေပါတဲ့ PPP2R လက်ခံရယူပေးပါရဧရာဝတီဒီသာကြီးမသွားရဘူးလိုက်ပြည်သားရေးကြံရမှုရောမှာငွေကြေးမှုဥစ္စာမြေကပါကြပါလေ celebrity ကောင်းကောင်းသိစွန့်ကျဲလူတိုင်းတွေပါတော့ကျေးဇူးတော်ရှင်တိဂူဆရာတော်ဘုရားကြီးဟာသူကြီးရဲ့ဒီကပညာတရားကြောင့်ကိုတောင်းဆရာမကြီးမှမတန်ဂုံပြုမတန်လာဘူးသူဒီစွာစက်ကပ်ပြန်လာတဲ့စီစဉ်ဖြစ်ပါလေဗျာဒီစီစဉ်ကိုဆောင်ရွက်ပြီးပါရင်ဆရာမကြီးတော်မိတနာမိတော်ရမြန်မြန်ပြီးပါရင်တန်ကြပါလေဆရာကြီးဝတ်တုကြီးရဲ့ဒီကံပညာတလက်ကြောင့်ဝဲကြောင့်ဆရာမကြီးဟာတောင်းတော်ဖြင့်ဆောက်လုပ်ရမှာပါဝင်ကူညီခဲ့တဲ့ဆိုင်ရုံတို့ရောက်တဲ့60လုံးဘိုင်ကုန်တယောက်တည်း100လုံးနဲ့တန်းလူဝတ်တဲ့နောက်ကိုအားဆရာဒီဘောင်းနဲ့အာတုံကွန်ဆိုင်ဒီဘောင်းဆောင်ရပြီပါတော့အကျိုးတော်ကြောင့်ဘုရားပန်းပြင်းကြီးနဲ့သတိဆမတော်ခေတူရောကွန်ပျူတာတောင်းလာအားကြည့်မိပြီပါဆရာမကြီးအားကြားပါလေThank you.
ဆက်ပြီးကျောင်းဆံလိုက်ခင်ဗျာကျောင်းဆောင်ဒီပုံပွဲဒီမှာအလံများကိုတွဲပြောင်းတဲ့စီစဉ်ဖြစ်ပါတယ်ဆရာမကြီးရဲ့စေဥပဒနာနေနဲ့ဒီလိုဆရာတို့ဘုရားကြီးကကျောင်းဆောင်ဒီတွဲပြောင်းသူများတွေအသိမှတ်လာဆက်ဆံပြောင်းပြီးပါရဆက်ကြပါလေชูมมั้ยครับชูมมั้ยครับเป็ดจ้ะนี่เป็ดจ้ะร้องๆแม่ที่ชูนี่ไงชูใหม่ต้องน่ะဆရာကြီးဆရာမကြီးမှာပဲနိုင်ငံတော်တရအကြီးစားဦးသိန်းစင်ဟာကောင်းဆောင်ပြည့်ပြည့်ပြောင်းလူပြန်ပွဲအောင်လံတော်ဟာပြိမှတ်ပြီးဒီနေ့ပြပါရပန်ကြပဆက်ပြီးတရားပြလိုက်ဒီကနေ့ဝင်ကြီးချုပ်ဦးသိအောင်ကြီးသာတောင်းဆိုပြီးလွှဲပြောင်းအနှံပွဲအလံကိုဒီကြီးနေပြပါရပန်ကြားပါလေဆဲ့ပြီးကြောင်းကြီးကပဲပြောင်းပြလိုက်ဒီစားကြီးတိုင်းပြည်သားကြီးမူယုံကလူသားကြီးမူစမ်းကြီးဟာကြောင်းဆောင်ပြည့်ရဲ့ပြောင်းခန္ဓာပွဲလန်တော်အားကြီးမြင့်ပြပါရပန်ကြားပါလေတည်ပြီးတယ်ပါလေဒီပြည်ဘူးဆရာတော်ပြည့်ရှင်းမြတ်ဗျာပြည်ဘူးပညာရေးကျောင်းဆောင်ပြီးသူတန်းရခြင်းအတွက်ဩဝါဒကထာနှင့်အနုမောဒနာတရားဟောပြောခြင်းမြင့်တော်မူပြီးလူတန်းမှုစုစုအားစီသက်သွက်မြပြီးဝေကာတာသူခေါ်ဆိုနိုင်ရေးတွင်ဥစ္စာမှုပြုပြီးတော်မူပါယံသိကြည့်လို့ရှိရင်သတ်တော်ရှိပြည်ဘူးဆရာတော်ဘုရားကြီးကပြန်ပြီးတော့ယူတည်ပြီးမြတ်စွာဘုရားအတ္တနာတန်ကျောက်တာအပ်ပါပြီဗျာဩကာနေနအပမဒေနပန်ယမေနဓမ္မေနသဒီပံကယိရဒဝိယံဩဃောနာပိကိရတိယဘုရားဘဝစွာပင်လည်းနေတူပင်လည်းမမုံတိုင်းလည်းရှိတယ်ဒီလိုင်းလည်းရှိတယ်ဝဲလည်းရှိတယ်ဒီလေအာရသာလူသားတွေဘေပါပါကိုယ်တွေဘယ်လိုမျိုးမျိုးဆိုဘဝပင်နေတယ်ဟောဘက်ကန်ဆိုတာဟုတ်ပြီလေအတိတ်တွေကိုယ်ခတ်နေကြတယ်ဘဝအနေထားမှာအလုပ်ရှိပါတယ်အဲဒီဟောဘက်ကန်ဘယ်လဲဆိုလို့ရှိရင်မှန်ရင်ပဲမှန်တယ်တိကျဘယ်လိုမှထောက်မပြန်ဘူး။ဘဝကံဆိုတာကဒက်စတီနေးရှင်းအနေနဲ့တော့မှတ်တာ။ဘယ်မတိကျဘယ်နေရာမှာဟုတ်ဝဲကံဆိုတာဘုမတ်ပြောလို့ရ။ဘယ်လိုက်ရဟုတ်ဝဲကံကိုမသိနိုင်။အာလောကနဲ့လည်းမှာဥက္ကံလေးရ။အဲ့တော့ဘုရားဆမုံတိုင်းများတိုက်ခိုက်လို့။ဩလောထက်နေတဲ့လေရေဟာဘဝပင်လည်းပါမြုပ်မလားရေတိုင်းပုံလို့များမြုပ်မလားဝဲဆုံလို့များမြုပ်မလားမြောင်းမလားဆိုတာကို
တွေးထားပြီးတော့ဘဝပင်လေမှာကျောင်းကလေးတရားလိုက်တော့ဆောက်တာဘုရားပြောကျောင်းလေးတရားလိုက်ဆောက်ထားလိုက်နိုင်တယ်ဘာဖြစ်တာဘုရားတိုင်လို့ကိုယ်ကြည်လေးမြုပ်မြောရင်လည်းကျောင်းလေးဘုရားနေလိုက်ရုံပဲရေလိုက်ပုတ်လို့ဝဲဆုပ်လို့ကိုယ်လေးကလေးဘုဘကမရောက်ခင်မြုပ်မလားမြောမလားတခုခုပြစ်ခဲ့ရင်ကျောင်းလေးဘုရားတိုင်နေလိုက်အဲ့ဒီကျောင်းလေးဟာဘာဖြစ်ကိုဘဝရဲ့လံခီးမှာပန်းတိုင်မရောက်တဲ့လံခီးမှာခိုးလှုံရာတစ်ခုဖြစ်နေတယ်။မြတ်ဝိဒ္ဓရဲ့မိန်းကောတော်ဟာနော်အဟောစရာကြည်လို့စရာကောင်းတယ်။အဲ့ဒါမျိုးကို religion လို့ဆိုလို့မရဘူး။ religion ဆိုတဲ့နေရာမှာကတော့ belief ရဲ့ worship ရဲ့ prayer ရဲ့တာဘဝရဲ့သဘောကိုမြတ်စွာဘုရားပြောတာက religion အနေနဲ့ပြောတာမဟုတ်ဘူးလူသားတိုင်းရဲ့ဒီ way of life ဘဝကျင့်စဉ်တစ်ခုအနေနဲ့ပြောတာအဲ့ခုကျင့်လက်ကစာသင်ကျောင်းလေးကြီးဟာကျင့်လက်ပုတ်ခွားတဲ့ကလေးငယ်လေးနာအနာကတည်းကမှဘာဖြစ်မှမသိနော်ကိုပြောနေတဲ့တိရဂုစရောတိရဂုစရောကြီးပါညာနော်တချို့ပြောသေးတယ်နောက်ကဘုရားကြီးတောင်ထည့်လဲသေးတယ်ဘုရားကြီးတော့မထည့်ပါနဲ့တိရဂုစရောကြီးဆိုရင်တော့ပါတယ်ဘုရားကြီးဆိုတဲ့စလုံးမလာရင်ကိုဟာတေကနီးပြီးလို့စိတ်တက်ပြီးလို့အောင်းမိတာမတ္တဝတ်ထွေးကလူတွေဘယ်လိုကောင်းလဲတိရဂုရှားတော့တော့ပြီးကြီးတောင်မထည့်ကြည့်လာတော့ကြောက်เสียပြောပေါ့အနာသေးတကူဆိုတော့ဘယ်နဲ့ကတည်းကယူသိစေလို့ဒါယူသိအောင်လို့ပြောတော့ကြတယ်နော်ခေါင်းအကြီးတော်ခင်ပြောလို့ပြောတော့ကြတယ်ဟောဒီခရိုင်သေကုန်းမြို့နယ်ထဲမှာရှိနေတဲ့ပဒီကုန်းဆိုတဲ့မြို့ကလေးမှာကျောင်းကျောင်းကျောင်းသားမှာမွေးလာတဲ့ဘုန်းကြီးသုံးတန်းမှာကြောက်တဲ့နေတော့ဂျပန်ဝင်လို့ကြောင်းပြစ်ပြီးတော့အမေရဖေရပြုပရဲ့ပြည့်အဖေပြဲတာမင်းမင်းလဲပြုဖေးသေးသွားပြီးတော့ဘုန်းကြီးကြောင်းရောက်လာတာတကဦးသိမ့်စိန်လိုပဲအဲ့တော့ monastic wife ရဲ့ဘဝနော်ဘုန်းကြီးကြောင်းသားရဲ့ဘဝစိတ်ဝင်စားစရာတော့ကောင်းကျင်းလက်တော်ရမနေတဲ့ဘုန်းကြီးတွေဝေးလို့နိုင်ငံတော်ရဲ့ထိတ်တန်းကိုရောက်ပါတဲ့ပုဂ္ဂိုလ်တွေဟာအောစရာဒီတန်းကြီးမှာအများကြီးရှိတယ်။လလရဲ့ဖက်ကြီးကြီးဘုဇုအဘိုးချုပ်အောင်ဆန်းသီးပင်လျက်နတ်မောင်မြို့ဒီပင်္ကရာကျောင်းတွက်လေဒီပင်္ကရာကျောင်းမှာမျက်စိဆွေးရုံကိုဘုန်းကြီးဆောက်တာထက်တန်းကျောင်းကြီးလည်းအဲ့ဒီနတ်မောင်မှာဘုန်းကြီးတို့လှူတာဘလူတာတွေလျှောက်ပြောရင်ကြွားရကြမှာဆိုလို့ခြံထားလိုက်စာသင်ကျောင်းပေါင်း80ကျော်လို့အဲ့တော့ဘဝစဉ်းစားစရာပင်လယ်နဲ့တူတယ်ဘဝပင်လယ်နေမှာလှေကလေးခတ်ဆုပ်ဆုပ်နဲ့လော်နေတာနဲ့တူတယ်ရခိုင်မှာမုန်တိုင်းတိုက်ဘုပ္ပယိပြောပြီလေသုံးတန်းတက်နေတော့ဘာဖြစ်လဲဂျပန်ဝင်တာဗမာနိုင်ငံရဲ့ပြည်စည်းခြင်းမကပြည်စည်းခြင်းအကုန်ပြက်တာဟာဂျပန်ဝင်တဲ့အချက်ဒီတော့အမေကအကြောင်းမထမ်းနိုင်တော့ဘုန်းကြီးကြောင်းဖို့လိုက်ဘုန်းကြီးကြောင်းသားကြောင်းကြီးကြောင်းသားဘုရားနဲ့ခရနစ်သားကနေခြေတက်လာတယ်ကိုကမှအမေတိတကူဆရာတော်ကြီးဒီပါလေလျှောက်လုံးနေကြတယ်ဘာမှသိမဆန်းဘုန်းကြီးကြောင်းသားလေးနော်အဲ့ဒါအလုံးသတိပြုသူသွင်းတော့တို့အပြစ်ပဲမှနေရာရရခွာတို့သားတွေသမီးတွေကောင်းမှရုံဆုံးပိတ်ကလေးတွေပတ်ထားတဲ့ကလေးတွေဟေးငါပြောနေတာနတ်တော်ဘဝဆိုတာနော်ပင်လယ်နဲ့တူတယ်ပြောအလုံးကြည့်ကြည့်ပြောဘဝပင်လယ်နဲ့တူ
မဲလဲမှာပါရှိလဲမုံတိုင်းရှိယံခံမုံတိုင်းတိုက်ခံရင်ခံရတော့သမဏကြီးဦးသိစိတ်ပြောတာရေအရာဝတိတိုင်းကြီးတစ်တိုင်းလုံးသဘောသက္ကံနေရဲ့လက်အောက်မှာခါးစိခံရတယ်ဆိုတာဒါမုံတိုင်းတိုက်တာလေနော်ယံခံမှာလှိုင်းတဘိုးတွေရိုက်ခတ်ယံခပြောပါပြက်လှိုင်းတဘိုးရိုက်ခတ်မုံတိုင်းပဲတိုက်တိုင်းလှိုင်းတဘိုးပဲရိုက်ရိုက်ဝဲပဲဆုပ်ဆုပ်မမြုပ်ဘူးမမျောဘူးတို့တွေအလုံးလို့နော်မုန်တိုင်းတိုက်ရှင်တိုင်းတိုင်းလိုင်းတဘူရိုက်ရှင်တိုင်းရိုက်မမြောက်ဖို့မမြောက်ဖို့မင်းတို့ငါတို့ဘာလို့ရမလဲအလုံးလို့ပြောဘာလို့တဲ့အလုံးကိုဘယ်လိုလုံးမလဲဆိုရင်မြတ်ဗုဒ္ဓကပြောတယ်ဥဋ္ဌာနေနာ you must be always ethic မင်းတို့တွေအလံအမြဲတမ်းနုံနုံကြာကြာတက်တက်ကြွကြွရှိရ။မရှိရမယ်နုံနုံကြာကြာတက်တက်ကြွကြွရှိရ။နောက်နောက်နံပါတ်2ကမရှိရမယ်ထက်သန်သောပြင်းပြသောစိတ်ဆန္ဒရှိရ။ပြင်းပြထက်သန်သောမရှိရမယ်စိတ်ဆန္ဒရှိရ။နိုးကြသောစိတ်ဓာတ်ပြင်းပြသောစိတ်ဆန္ဒနောက်တစ်ခုကသံယမစေကံဥပရိမလမြာကိုစောင့်စည်းနိုင်တာဘာလို့ရမလဲ following the any discipline ဒီနာတည်းမတည်းနဲ့ဆိုထွေးကိုမတွေ့ဒီနာသင်မပေါက်နဲ့ဆိုရင်မပေါက်အောင်ဘလန့်စိတ်တွေဒီနာမပြည့်နဲ့ဆိုရင်မပြည့်နဲ့စေကံဥပရိမလမြာကိုဘာလို့ရမလဲနိုင်တာနာနာမလေးကပါရလို့ဆိုလို့ရှိရင်ပညာပါလေပညာဆိုတာပါလေငါပြောမယ်အသေးစိတ်သိတာကိုပညာဘယ်လိုသိပါပြီးမယ်ဟောဒီပါွက်တဲ့ပါရှိအာမင်းတို့ပညာတကယ်တတ်လားယေဆိုတာဗာဒနဲ့ဗာဒပေါင်းတာဘာနဲ့ဘာပေါင်းတာဟိုက်ဒရိုဂျင်ရဲ့အဲ့ဒါကိုနားလည်ရင်ပညာတတ်ဘာဝဲတဲ့ဘာရှိတဲ့အရင်ရှိတယ်ဆိုရင်ပညာတတ်မဟုတ်သေးဘူးအဲ့ဒီရေထဲမှာဘာပါလဲလို့ဆက်ပြီးရင်ပြောတော့ဘာပါလဲဟိုက်ဒရိုဂျင်ကနှစ်ဆအောက်ဆီဂျင်ကတစ်ဆ You must understand in detail.အသေးစိတ်သိရအဲ့ဒါပါခေါ်လဲပညာအသေးစိတ်မသိဘဲနဲ့ဘလုံးမထွေးသိနေလို့ရှိရင်ပညာတတ်မခေါ်ဟုတ်လားတဲ့နှုတ်ချတဲ့ကြွသောစိတ်ဓာတ်နဲ့ပြင်းပြသောစန္ဒသောစိတ်ကံဥရေမှသမျှဆောင်စည်းလိုက်နာခြင်းလေးအသေးစိတ်တတ်သိနားလည်ခြင်းရည်ရှင်းပဲနှစ်ပါးလဲအဲ့ဒီရည်ရှင်းလေးပါးကိုဒီလိုကြောင်းတွေကပေးလိုက်ဒီလိုကြောင်းတွေကနေဒီလိုရည်ရှင်းလေးမျိုးကိုမင်းတို့ပေးလိုက်ကြောင်းတွေကပေးနေအောင်လဲတော့ပါအဲ့လိုမျိုးပေးနေလို့အဲ့ဒီရည်ရှင်းလေးပါးနဲ့ပြည့်စုံရင်ဒီကလေးတွေဒီသားတွေသမီးတွေကသူတို့ဘဝပင့်လဲမှာကြောင်းတကြောင်းတိဆောက်နိုင်ပြီဘယ်တော့မှမမြုပ်တော့မမျောတော့ရေချင်းဘယ်နှပါလဲဟိတိပါလဲတိချွတ်သောနိုးချသောစိတ်ကြရနှစ်ပါရှိရမယ်အေးဩဒာနေနာအပမနာပြင်းပြသောစိတ်ဆန္ဒရှိရသုံးပါလဲလေရှေကံဥပရိမန္တမယကိုလိုက်နာဆောင်ကြရလေးပါလဲလေပညာကောင်းကောင်းတတ်ပညာရဲ့ depression ကိုငါတလုံးနဲ့ပဲပြောခဲ့တယ်အသေးစိတ်နားလည်အောင်သင်ကြားပါဘာတယ်လဲအသေးစိတ်နားလည်အောင်သင်ကြားပါငါကဥပမာပေးတယ်ပံွက်တဲ့ပါလေရေလို့ပြောခြင်းဟာပညာတတ်တွေရဲ့ပြောဆိုခြင်းမဟုတ်
ပညာတွေပဲတတ်ပြီဆိုတော့ it is not water but in this water two elements are included ဓာတ်နှစ်ပါးပါဝင်ဘာနဲ့ပါ hydrogen and oxygen နော်အဲ့ဒီဓာတ်နှစ်ပါးခွဲလိုက်ရင်ဘာဖြစ်သွားလဲ hydrogen နဲ့ oxygen ကိုခွဲချလိုက်ရင်ဘာပြောင်းသွားလဲရေပြတ်သွားhydrogen နဲ့ oxygen ကိုပေါင်းလိုက်ရင်ဘာပြန်ဖြစ်အေးဒုတိုင်းပြည်မှာဘာနဲ့ဘာပေါင်းရင်ဘာဖြစ်မလဲအဲ့ဒါတစ်ခုခုလိုအပ်တာတွေကိုပေါင်းဆက်ပြီးတော့နော်ကောင်းတာတွေဖြစ်အောင်အားလုံးမင်းတို့ပေါင်းဆက်ပေးရမယ်ဒုတိုင်းပြည်အတွက်နော်အဲ့တော့ငါတစ်ခုလေးဥပမာပြောချင်တယ် FOHfunk ဆိုရပါလေမြေဝဲ OH ပဲထားမယ် F မတည့်ဘူးပါလေ OH နွားမင်းတို့ကြက်တာနော် FORD foot ပါလေအဲ့ဒါပဲဆံမကြီးတွေပြင်မတော် OH ကအောက် FORD က footFoot ဆိုတာက a shallow place, sandy shallow place. သိလား? where to go? ရေထဲမှာရေတိမ်တဲ့နေရာလေးကိုဘာခေါ်လဲ? သဲကောင်ပြင်လေးပေါ့ကွာမြစ်ထဲကနော်လူဖြတ်ကူးလို့ရတယ်လူဖြတ်ကူးလို့ရတယ်ရေတိမ်နေတဲ့သဲကောင်ပြင်လေးတွေကိုဘယ်လိုခေါ်မလဲ? FORDပါလေ F O R D foot ဖော်ဆိုတာမြင်းထဲကသဲထူသောရေတိမ်၍နေသောနေရာလေးများအဲ့ဒီအကောင်းကောင်းလေးတွေပေါ်မှာလူဖြတ်သွားလို့မရဘူးလားနွားတွေဖြတ်ရေတော့မရဘူးလား arms the foot နဲ့ပေါ်လိုက်ဖတ်အောင်စေဖို့နဲ့ပေါင်းပြီးတော့ပတ်လိုက်ဖတ်ဒီလိုအောင်စေဖို့ရဲ့နှလုံးပေါင်းပတ်လိုက်အောင်ဖို့အောင်ဖို့သိကြီးကျယ်တဲ့ခြင်းမနေနဲ့အောင်ဖို့ဟာဘယ်လိုနေရမြေထဲမှာရေတိမ်လို့နွားဖြတ်သွားတဲ့တောင်ကုန်းလေးတွေကိုပါခေါ်တာအောင်ဖို့သိမကြီးကျယ်ဘူးမင်းတို့ကခုတော့အောက်စုဆိုရင်မလေးနတ်ပြည်များလာအောင်ပြီတော့မော့ကြည့်ဘာမှမဟုတ်ဝိမိရေတိမ်ပြီးတော့တောင်ထွန်းနေတဲ့ကုန်းကလေးတွေအင်္ဂလန်မှာသိမိဆိုတဲ့နာမည်ကြီးမင်းတို့ကြားဘူးတယ်မဟုတ်လားရေတိမ်နေတဲ့တောင်ထွန်းနေတဲ့သဲပြင်းလေးတွေကိုဘာခေါ်လဲအောက်ဖို့ဟဲ့အောက်ဖို့နော်အဲ့ဒါဆိုရင်ရင်းပြီအဲ့ဒီနေရာမှာနွားတွေဖြတ်သွားနေတာရေတိမ်နေတဲ့ဒီပြည့်တဲ့ဟိုဘက်ကဒီဘက်ကန်းကိုဘာတွေဖြတ်သွားလဲနွားဖြတ်သွားလွန်လေးပြီးသောနှစ်ပေါင်းခရင်းနေနဲ့ပြောရင်အလဲပင်စိတ်သူတွေဆိုတော့ဒီကနေ့နောက်ပြန်ပြီးနှစ်900လောက်ကနွားကောင်တွေနဲ့နအုပ်ကြီးတွေမောင်းမောင်းပြီးတော့ဖြတ်တဲ့နေရာဧကောင်နွားကောင်တွေမလုတာနအုပ်ကြီးတွေကိုဖြတ်မောင်းတဲ့နေရာအဲ့ဒီနေရာကိုခေါ်လိုက်အောက်ဆဖို့နော်စနေရညာစီးနဲ့ကန်းနဲ့တီထောင်နဲ့တိုင်းပြည်ရဲ့ခက်ကိုမရောက်သေးတော့ဒီဘက်ကကနအုပ်ကြီးဟိုဘက်ကမောင်းသွားဟိုဘက်ကကနအုပ်ကြီးဒီဘက်ကမောင်းသွားနွားရင်မကဘူးမင်းတို့ဒီမှာတပွဲဆိုလို့ရှိရင်စိတ်ရောသူ့ရောအပေါင်းရောဝဲ့ရောရောင်းနေမို့လားမင်းတို့ရွာကဝဲထိုးလေဟာလားဝဲကဘာထိုးသွားလဲဆိုတော့ငါအဲ့ဒါစဉ်းစားနေဝဲကပဲထိုးတာလားဝဲကိုထိုးလိုက်တာလားနော်ဝဲထိုးဆိုတဲ့ရောအဲ့ဒါနပွဲဆိုတဲ့နေရာမှာဝက်လဲရောက်နေစိတ်လဲရောက်နေသိုးလဲရောက်နေဒီလိုမဟုတ်လားအဲ့ဒါသိမ်းမြင့်ရဲ့ဥပေက္ခဒီပေက္ခမှာဘာဖြစ်နေလဲမင်းတို့သိလားနပွဲကြီးနွားစင်းကြီး
သိုးစိန်ကြီးစိတ်စိန်ကြီးဟိုဘက်ကဒီဘက်ကတို့ရင်ကစနေနေ့နှစ်ပွဲဆိုပေမဲ့စနေနေ့မရောက်ခင်ကြံတဲ့6ရက်လေဒီနာကတဲထုတ်ပြီးတော့သစ်ပင်ကျသစ်ပင်ကျရှိမဲ့ကမ်းမဲ့နေကြတာအင်္ဂလိပ်တွေရိုမန်ဘုန်းကြီးတွေအဲ့ဒီရောက်အဲ့ဒါနှစ်ပွဲကနွားရောင်းတဲ့နွားကုံတွေတွေဝက်ကုံတွေတွေသူ့ကုံတွေရဲ့ကလေးတွေကြောင်းမနေရဘူးလေနှုတ်တွေကြားမှာသိင်းကြီးရဲ့ဟိုဘက်ကဒီဘက်ကမှာဘယုံဘယဲနဲ့တွေ့ရာကောက်စားပြီးတော့ပြေးသွားနေတဲ့အလေးတွေနော်အဲ့ဒီကလေးတွေကြောင်းမနေရတာကိုကြည့်ပြီးတော့ရိုမန်ကက်သလစ်ဘုန်းကြီးတွေကအဲ့ဒီနှစ်ပွဲမှာကြောင်းလေးတွေထောင်ရတာဒီတော့လေဘာဘုန်းကြီးတွေရိုမန်ကက်သလစ်ခရီးယာဘုန်းကြီးတွေနှစ်ပွဲမှာမလုပ်တာကြောင်းထောက်နွားကုံတဲ့ကလေးတွေကြောင်းမနေရတာကိုကြည့်ပြီးတော့ရိုမန်ကက်သလစ်တွေကြောင်းထောက်တပါးတဲ့ကြောင်းတပါးတဲ့ကြောင်းကျောင်းသလိုထောက်တာဘုန်းကြီးဆယ်ပါးထောက်တော့ဆယ်ကြောင်းဖြစ်တယ်ဘုန်းကြီးပါးတရားလောက်ထောက်တော့ကြောင်းပေါင်းတရားလောက်ဖြစ်သွားတယ်ဘုန်းကြီးတွေကလည်းဒီကြောင်းတခါတည်းတရားတပုတ်ဆန်းကျောင်းသလိုသင်တယ်စနေတဲ့ကစုစုစီစီမရှိတော့ဆံကြက်တွေဘာသာရက်တွေပို့လို့ပေါ့ဗမာပြောပြောရင်တရားတက္ကထာတရားတပုတ်ဆံလွန်လိုက်ပြီးတော့နှစ်900ခရဲနဲ့နဲ့မှတ်ထားမင်းတို့11 century AD ရောက်အဲ့ဒါဗမာလိုပြောရင်ခရဲနှစ်ဘလောက်1100ကသိင်းကြီးကိုဟိုဘက်ဒီဘက်ကံဖြတ်ချတဲ့နွားကုံတွေတွေဝက်ကုံတွေတွေသိုးကုံတွေတွေကလေးတွေစာမသင်ရတာကြည့်ပြီးတော့ရိုမန်ကက်သလစ်ဘုန်းကြီးတွေဘာလုပ်ကြတာလဲကျောင်းထောင်ကျောင်းတွေဘယုတ်ဘယဲနဲ့ဥတ္တရာထောင်ရတာဘုန်းကြီးတရားထောင်တော့ကျောင်းပေါင်း100လောက်ဖြစ်ပြီးတော့ဘယုတ်ဘယဲအဲ့ဒီမှာဘုန်းတော်ကြီးတွေတဲ့ခရိယာဘုန်းကြီးတွေညီနိုင်တိုင်နေပြီးတော့စုဝေးပြီးတော့မှဘာသာရက်တွေကိုဝင်ကြမိကျောင်းကဓာတုပိဒသင်မိကျောင်းကရုခပိဒသင်မိကျောင်းကတော့သိပ္ပံသင်မိကျောင်းကဘာသင်ဆိုပြီးတော့ဘုန်းကြီးတွေစုဝေးညီနိုင်ပြီးတော့ဘာသာရက်တွေကိုဝေလိုက်ကြပကောင်းမလားဟော United Kingdom ရဲ့အဓိပ္ပာယ်ကနော်စိတ်ဝင်စားစရာသိကောင်းတို့ Union of Myanmar ကတော့နော်ဘယ်လိုနေမလဲမသိဘူးတကယ် Union ပဲဖြစ်မလားဘာဖြစ်မလဲနော်စိတ်ပူစရာကြီး United Kingdom ကတော့ဘုန်းကြီးတွေကစဘာသာရေးတွေကိုဝေးကြောပြောမယ်ဟောလေဘုန်းကြီးအပန်းတရားကျောင်းတရားထောင်တယ်လို့ထားဘာသာရတရားကိုဒီကျောင်းစီဝေးသင်တာမကောင်းဘူးလားကောင်းပါတယ်မကောင်းဘူးလားသူလည်းဒီဘာသာသင်တယ်ငါလည်းဒီဘာသာသင်တယ်ဆိုဘုန်းကြီးချင်းပြိုင်တဲ့သဘောမဖြစ်ဘူးလားမပြိုင်ဘူးတဲ့တန်ဝန်လေးကိုဝေးသင်မယ်တဲ့အင်္ဂလိပ်ကဟုတ်လားနေယူစရာတွေလည်းအများကြီးပဲဆောင်းမြက်ကစရာတွေလည်းအများကြီးပဲနေရစရာတွေတော့ယူရမှာပဲเนาะအဲ့ဒါနဲ့ပဲအောက်ဖို့မပတ်တယ်လို့ပတ်အောက်ဆိုရပါလေနွားဖို့ဆိုရပါလေတောင်ကုန်းကလေးများသိင်းမြစ်တဲ့ကတောင်ကုန်းကလေးတွေမှာဖြတ်သွားနေတဲ့နွားကုံတွေရဲ့ကလေးတွေအတွက်ရိုမန်ဘုန်းကြီးတွေရောမဲကဲ့သို့ဘုန်းကြီးတွေကျောင်းထောင်အဲ့ဒီကနေပြီးတော့စရဲဒီကနေ့တော့မသိသောပညာဘာမှမရှိတဲ့ကမ္ဘာကျော်တဲ့အောက်စဖို့ယူနီဗာစီတီဆိုတာဖြစ်ပါတယ်နော်အေးဝက်ထုတ်နော်အထင်မသေးနဲ့ဘာပဲထုတ်ထုတ်အောက်စဖို့ကဘုန်းကြီးတွေလုပ်တယ်လို့အောက်စဖို့ဘုန်းကြီးတွေရဲ့စီမံချက်ကို
မြောဝန်တို့မြောအုပ်တို့ဒွာလကြီးတို့ကအကောင်ဆုံးနားထောင်တယ်မကောင်းဘူးလား။ပေါင်းရည်တွေကတန်တန်ဆော့စီမှလည်းမြောအုပ်မြောဝန်တွေဒွာလကြီးတွေကအကောင်လုံးပါဖြစ်လေ။လိုက်လှုပ်ကြ။ဒီကနေ့တော့ကမ္ဘာကျော်တဲ့အော့စပို့တက္ကသိုလ်ကြီးဖြစ်မလာဘူးလား။တမျိုးလုံးတက္ကသိုလ်ကနော်တချောင်းတဲ့တက္ကသိုလ်မဟုတ်ဘူး။တမျိုးလုံးရှိတဲ့ chance တွေအကုန်လုံးဟာဗာရင်းကြီးလေတက်သူရင်းကြီးမကောင်းဘူးလားအဲ့တော့အားလုံးကကပြောမယ်မင်းတို့တပည့်တွေနော်ကျောင်းမှာဇလုံးသုံးလုံးရေးထားတယ်စိတ်ဓာတ်ဒီတော့စိတ်ကပညာအလွန်လှပတဲ့ဇလုံးသုံးလုံးအဲ့ဒီဥစ္စာကိုအဲ့ဒီဇလုံးသုံးလုံးကိုအဓိပ္ပာယ်ပြည့်ဝအောင်အလုံးသရုပ်ခေါ်နိုင်ရဲ့ဝတ်ထိုးဟာအော့စပို့လိုပြစ်လာနိုင်အဲဒီစလုံးသုံးလုံးအတိုင်းအသေးပဲပြေဝအောင်သရုပ်မခေါ်နိုင်ရင်တော့ဘဝပင်လေမှာမြတ်သွားမယ်ဘုဒ္ဓနိနာအလုံးတက်တက်ချောချောရှိရမယ်အပမာရိနာပြင်းပြသောစိတ်ဆန္ဒရှိရမယ်ပါရမစေကံဥပရိမသမယအလုံးဘာပြရမလဲသောရှောက်လိုက်နိုင်ရမယ်ဓမ္မေနဗပိရအသေးစိတ်တတ်သိတဲ့ပညာရှိရအဲ့ဒီအရေးချင်းလေးပါးနဲ့ပြည့်စုံရင်ခန္ဓာကဇလုံးသုံးလုံးနဲ့အဓိပ္ပာယ်ပြည့်စုံလိမ့်မယ်ဒီအဓိပ္ပာယ်တစ်ခုပေါင်းဆက်ပြီးတော့မင်းတို့ရဲ့ဘဝဘဝပင်လည်းမှာအလုံးနော်မမြုပ်ရအောင်မမျောရအောင်ခိုင်မာတဲ့ကျောင်းလေးတစ်စုံကိုခိုင်မာတဲ့ကျောင်းကလေးတစ်ကျောင်းကိုဗာနဲ့တည်ဆောက်ခိုင်မာသောပညာရေးစနစ်နဲ့တည်ဆောက်နိုင်ရပါစေလို့တို့များစကားလက်ဆောင်ပါပြီးတော့ဒီမှာပဲဒီကောင်းချက်ပါလေအားလုံးအော့စပို့တုံးနှလုံးမူပြီးတော့သံဃာတော်ရှင်မြတ်တွေရောအုပ်ချုပ်တဲ့လူကြီးတွေရောရက်ခွဲကအလားကြီးရွာကဒကာဓမ္မတွေရောကျောင်းသားတွေရော၄ခုသံဃာတော်တွေရောအုပ်ချုပ်သူတွေရောယတ်သူယတ်သားတွေရောကျောင်းသားတွေရောဘယ်နှဦးလဲ၄ခုနော်ကိုဘုန်းကြီးထိုင်နေတဲ့ကလထိုင်မှာခြေတော့ဘယ်နှချောင်းလဲ၄ချောင်းတစ်ချောင်းကျိုးရင်နည်းနည်းတော်သေးတယ်ဒါပေမဲ့တော့ရိုင်းနေပြီနော်နှစ်ချောင်းကျိုးရင်ထိုင်လို့ဖြစ်ပါဦးမလားအေးဝတ်တော်မှာတချောင်းမှမကျိုးသေးနဲ့ခြေတော့၄ချောင်းခံကျင်းကြီးထောက်ပြီးတော့နော်အောက်ဘုရားဘုန်းကြီးတွေလောက်သွားတဲ့ဒုံကနှလုံးမွေပြီးတော့ဝတ်တော်ရွာသူရွာသားတွေဒီချောင်းတဲ့ကြီးကိုပုံပြတိုးတဲ့အောင်နဲ့ရင်သွေးတွေရဲ့ဘဝကိုလည်းပဲပင်လည်းမမပြုံးမပြောရအောင်ကျွန်းတကျွန်းတိဆောက်နိုင်အောင်ကြိုးစားအထုတ်သွားကြပါလို့တိုက်တွန်းရင်ဘုန်းကြီးရဲ့လက်ဆောင်စကားနေကောင်းချက်ပါပြီသီရကိုစံလပမချမ်းမြတ်သားရရှိတော်မူကြပါစေကောင်းသတည်း gain so ဣဒံမေပုညံဘာရိညာဏတပစ္စယဟောတုရှင်ဘုရားရာဇဝိတော်တော်သည်ဒီကျောင်းဆောင်တိကိုဝတ်တို့ရွာရွာနှင့်ပဝန်းကျင်ရှိရေသွေးငယ်တို့အားလူတန်းပါဠိဒီကောင်းမှုသည်ဗောဓိဉာဏ်ဤတထာဝပံဖြစ်ပါစေသတည်းဒီကောင်းမှုကုသောဖို့31ဘုံရှင်လီကုံသောနတ်လူမြတ်မသတ္တဝါပေါင်းတို့အားအညီအမြဝေသာဓုသာဓုသာဓုကျေးဇူးတော်ရှင်တေဂိုဆရာတော်တီရှင်မြတ်ဗျာအစီအစဉ်ရတေဂိုဒိဋ္ဌံကိုညီညာဖြတ်ပြယူဖတ်ပူဇော်မဲ့အစီအစဉ်ဖြစ်ပါလေဗျာဒီစီစဉ်မှာတော့တေဂိုဆရာတော်ဘုရားကြီးကဥစည်းဥဆောင်မှုပြုပြီးတော်မူပါယံဘုရားတိတော်ယူသည်လေးမြတ်စွာဖြင့်တဏ္ဍကံသောတာအပ္ပါတိဗျာအလုံးပေးတာမောရင်တိုင်ပေးတယ်နော်
တဆူရဒီလိုဒိဋ္ဌာန်ငါတို့ဖြစ်ရငါတို့ဖြစ်ရဒီလောကဝေဒီလောကဝေဘဝသမိုင်းဘဝသမိုင်းမယိုင်စီယံမယိုင်စီယံစိတ်မှန်မချစိတ်မှန်မချမာနမပါမာနမပါဒုစွမ်းရာဖြင့်ဒုစွမ်းရာဖြင့်ဒုသာသနာဒုသာသနာဒုပြီးရောကိုဒုပြီးရောကိုပါရာစေမှုပါရာစေမှုလုံးလပြုအံလုံးလပြုအံမာတို့ဖြစ်ရမာတို့ဖြစ်ရဤလောကဝေဤလောကဝေဘဝသမိုင်းဘဝသမိုင်းမယိုင်စီယံမယိုင်စီယံစိတ်မှန်မချစိတ်မှန်မချမာနမပါမာနမပါဒုစွမ်းရာဖြင့်ဒုစွမ်းရာဖြင့်ဒုသာသနာဒုသာသနာဒုပြီးရောကိုဒုပြီးရောကိုတာယာစေမှုတာယာစေမှုလုံးလပြုအံလုံးလပြုအံငါတို့ဖြစ်ရငါတို့ဖြစ်ရဒီလောကဝေဒီလောကဝေဘဝသမိုင်းဘဝသမိုင်းမယိုင်စီယံမယိုင်စီယံစိတ်မှန်မချစိတ်မှန်မချမာနမပါမာနမပါဒုစွမ်းရာဖြင့်ဒုစွမ်းရာဖြင့်ဒုသာသနာဒုသာသနာဒုပြီးရောကိုဒုပြီးရောကိုပါရာစေမှုပါရာစေမှုလုံးလပြုအားလုံးလပြုအားပါရုကျေကျေသာဒုသာဒုသာဒုအစီအစဉ်ဟာအခန်းနာကိုအောင်မြင်စွာနဲ့ပိတ်သိမ်းမှဖြစ်ပါလေအခန်းနာအောင်မြင်စွာနဲ့ပိတ်သိမ်းပြီးတဲ့အခါမှာဝတ်ထူးကြီးရောရဲ့ကျောင်းသားကျောင်းသူဟောင်းများကျောင်းသားတင်များကတိရကုအဋိဋ္ဌာနဲ့တိရကုဆရာတော်ဘုရားကြီးကဂုံပြုတည်ကျူးတဲ့တန်ကြန်များနဲ့ပြောပြရင်တစ်ဖက်မှာလည်းတိုင်းရင်းသားရိုးရာဓလိကရင်ဒုံကြီးများနဲ့လည်းတပြိုင်